Hello, Pramado, May Poudaga, Tauja Dadami Chibai. Nabadiga, Tauja Dadami, a low kind of padere, there on a make one, a low kind of padere, there on a make my daro. He Minzi Yemega. On when I do, Pianare, can the one make chaval, no? On when I do, Pianado, can the one make chaval. The dinamate dance, you know, Terrue. မိတ်ဆွေတောက်ကြသားသမီးတွေဟာအလောက်ကိုင်းတဲ့ပတ်သက်ပြီးတော့ကန္တရာကောင်းဖို့ရှိတယ်ကိုကြိုးစားပန်းသားလောက်ကိုင်းထားတဲ့အလောက်ကိုင်းစီးပွားရေးလုပ်ငန်းတွေရဲ့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကခရီးသွားရမယ်ကန္တရာမိတ်ရှိတယ်ခရီးသွားအလောက်ကိုင်းတဲ့ပတ်သက်ပြီးတော့ခရီးထွက်ရခြင်းတွေကြုံမယ်ခရီးသွားဖို့အတွက်ကြိုးစားနေတဲ့အားထုတ်နေတဲ့ တော့ကြာသားသမီးတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အလုံးရှာနေတယ်အလုံးရှောက်ဖို့ကြိုးစားနေတယ်နိုင်ငံခြားအတွက်ဖို့ကြိုးစားနေတယ်ပြမတမကောင်းပါပြမတမကောင်းပါနော်ဒါကြောင့်တောက်ကြားသားသမီးတွေရဲ့နံပါတ်1ကအလုံးအကန်အလုံးကန်ရဆိုရင်တော့အောင်ပွဲရမယ်ပေါ့နံပါတ်2ကမိသားစုနဲ့ပတ်သက်တဲ့နမိတ်မိသားစုနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကွင်းစွာဘယင်မနမိတ်ရှာတာပေါ
ဒီသားဆိုဆွေမျိုးသားချင်းနေနဲ့ပတ်သက်ရင်လဲတောက်ကြတာသမီးတွေဟာပူပင်တော့ကကင်းခြင်းစိတ်ချမ်းသာရခြင်းအဖက်ဖက်ကအစဉ်ပြေခြင်းတွေကြုံမယ်။နောက်တောက်ကြတာသမီးတွေရဲ့လူမှုရေးမှာကြတော့ရွှေကလာထဲမှာငါးဝင်နဲ့ငါးရတဲ့နမိတ်တော့အစ်မတန်ကောင်းပါ။အဲ့တော့ဒီကလာမှာလူမှုရေးတိုက်ခိုက်ကင်းတယ်ပေါင်းသင်းဆက်ဆံရေးတွေအစဉ်ပြေမယ်။နောက်လူချင်းလူကင်းများခြင်းနဲ့အဖက်ဖက်ကနေကြုံမယ
Lassel and Megadaro, Nene Nyan. Wage your jump you with all. Say more loom of she added there. Wage your puban added there. Togam ya added there. No? Long wigan. Wage in a baden or 2-3 tava. Wage in a baden, a 2-3 tava. But then she ran out of Ama Ganari, Macomau. Now longer than a badadar of Chalanzi boy, Arari Macoma. Now Jamai Jaro, yoga the child, see the job, chit at the thing, a lap chipper. Jamai, yoga the child, see the job, chit at there. Siawen Siama, see on Segam. Mada Dauze, Pion Shui, Kuda, Tenelo, Jambitima. Now Jenai and a badadar or Jewendra, Omnima. Now Jenai Gitari, somewhere Jesus in a badad Gitari, then at the dinner badad Gitari Maro, to do that Omnimu Yau. Now, a chair in our inner part of the dead on me, my dad, or dark out letter and make chow. Dark out letter, go chit do, go ain't on there, tokario, meow we can I are gentle and make fun. Go chit do, go ain't on there, tokario, now tokario, my video, qua, meow we can I are the day, a ching a lap chit up by. Hello, a chair in our inner part of the day, no, quagga in see me see to no, quagga in missive out. I'm a go chit do, chow. Go to do low tare, a mood variable. Go to do low nidare, jatanario, qua, kazi vio, canda de. Narua, ain't on daddy mother, ain't on daddy maletti diamond. Yaja, muinare, jatanario, mema, kazi vi canda. A mema, muinare, jatanario, yaja, kazi vio, canda. Jatana, de de lendo, jatana, jima, ha, alamuribo. Pilavio, ain't on quagging, see, missito, ain't on quagging on missu. Time, ain't no imminent padeno. Go in on bed, John, Guma, Kubindoka, Kanda Japan. Da General Taja, Dad Media, ain't no in a padde, Kanda Japan. Radigama, General, wage in a padde, Nanetha Rita, me, fine seed, ain't no in a paddevido, Nanetha Rita, me, fine seed. Radigama, General Taja, Dad Media, Joe Bede, Kang only a yawn, a piaone, and yawn a comma. အဲ့တော့အကြောင်းရင်းအရေးသားကြီးတဲ့ကအပြာရောင်လေးတွေဝစ်ပါအနီရောင်လေးတွေဝစ်ပါနောက်ဒီတော့အရေးကန်းတဲ့တွေတွေဝတနာပါတယ်မိတ်ဆွေတွေ6စာ10စုံတို့နောက် 10 ကောင်းတဲ့ကန္တာရအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားစေမှာဖြစ်ပါတယ်။မင်းကတော့တနင်္ဂနွေဖြစ်ပါတယ်နော်တနင်္ဂနွေသာသမီဖြစ်ပါတယ်အခုဆက်လက်ပြီးတော့တနင်္ဂနွေသာသမီများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်။ကြတနင်္ဂနွေသာသမီမိတ်ဆွေတွေရှင်
တနင်္ဂနွေသားသမီးမိတ်ဆွေတွေရှင်တော့ကျွန်တော်တို့တက်လို့ရေးပါနော်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့နံပါတ်1ကအလုတ်ကိုင်းအလုတ်ကိုင်းနံပါတ်2နော်ဆေးရထားကကြတယ်ဆေးရထားကကဘာကိုညွန်ပြတာလဲဆေးရထားကဒီဒရာဒလန်တန်ဒလန်ဖြစ်ခြင်းကိုညွန်ပြဒရာဒလန်တန်ဒလန်အဲ့ဒီကတော့ရေးရထားတဲ့အလုတ်ကတစ်မျိုးတကယ်တကယ်သွားပြစ်တာလုတ်ပြစ်တာအစဉ်ပြေသွားတာတစ်မျိုးအဲ့လိုမျိုးဖြစ်တာ ကိုယ်စိတ်ကူးရတဲ့အလုပ်ကတမျိုးပေါ့နော်တကယ်တကယ်လုပ်ပြတဲ့အလုပ်ကတမျိုးအဲ့လိုမျိုးဖြစ်တတ်တယ်နံပါတ်1နံပါတ်2ကအလုပ်ထဲမှာအတိုင်းအခံလေးတွေအနောက်ကျက်ကလေးတွေကြုံတတ်တယ်ကိုယ့်ရဲ့အချက်လူကြီးနဲ့တော်လကောင်းကိုယ့်ရဲ့လုပ်ဖို့ကံပန်းနဲ့တော်လကောင်းကိုယ့်ရဲ့ဆရာသမားနဲ့တော်လကောင်းအတွေ့အကြုံတွေအယူအဆတွေစတင်ပဲဖြစ်တတ်တယ်တယောက်နဲ့တယောက်အခြေအနေလေးတွေကြုံတွေ့
ဆိုင်လိုက်မှန်ပါလုံမယ်ဆိုရင်အကယ်ကယ်ကြုံတွေ့ရတတ်ပါတယ်။နောက်အလုပ်ထွက်တာတွေအလုပ်ကြောင်းတာတွေအလုပ်ရွှေ့တာတွေပေါ့နော်အဲ့လိုမျိုးရည်ရွယ်ထားတဲ့တနင်္ဂနွေသားသမီးတွေဆိုရင်နော်ဒီကာလမှာမကောင်းသေးပါဘူး။ဒီကာလမှာမကောင်းသေးပါဘူးနော်။အဲ့လိုအလုပ်ကြောင်းချင်းတဲ့ပတ်သက်ရင်နော်နည်းနည်းလေးမလုပ်တင်သေးတဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်နှစ်ကကျွန်တော်တို့မိသားစုကံကြမ
ကိုယ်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 
ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ငွေကြေးနဲ့ပတ်သက်တဲ့တဲတော်သမီးမှာကြတော့ကမ္ဘာလုံးကိုကင်ဆောင်ထားတဲ့တင်ကြတဲ့သမီးဖြစ်တဲ့အတွက်ငွေကြေးကန်တာကောင်းပါတယ်။ဒါကျွန်တော်တို့တဲတော်သမီးကငွေကန်ကောင်းတဲ့အချိန်ကာလဖြစ်ပါတယ်။ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းကြုံမယ်။ရစရာကြီးရတွေရမယ်၊ပေးစရာကြီးရတွေပေးနိုင်မယ်၊ကိုယ်ကငွေကြေးနဲ့ပတ်သက်ပြ
ပြန်ပေါင်းတတ်တယ်ကိတာတွေသင်တန်းနဲ့ပတ်သက်တဲ့ကိတာတွေမှာကြတော့နီးမှာအကြက်ကဲကြုံတတ်တယ်နီးမှာပြဿနာကြုံတတ်တယ်တခြားလုံးအစဉ်ပြေလာတာလေတခြားလုံးအစဉ်ပြေလာတဲ့ပညာကြီးပေါ့နော်နီးကမှာအစဉ်မပြေဖြစ်သွားတတ်ပါတယ်နောက်တနည်းလို့သာသမီးတွေအခြေအနေအနေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျွန်တော်တို့ရှင်းပြန်ထားမြောက်တဲ့ရှင်းပြန်ထားမြောက်ဆိုတာတရားနဲ့ပြန်ဆင်တဲ့နမိတ်ပေါ
အဲ့တော့အခြေအနေပတ်သက်တဲ့ကံအိမ်တော်အိမ်နဲ့ပတ်သက်တဲ့ကံဒီဆိုးရာကနေပြန်ပြီးတော့ကောင်းမွန်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါလို့တနေ့ရက်သားသမီးတွေရဲ့အခြေအနေအိမ်နဲ့ပတ်သက်ရင်ကံတရာကောင်းတယ်။အဲ့တော့အဓိကသတိထားမှာတော့အလုတ်ထွက်ခြင်းအလုတ်ထွက်ရင်အလုတ်ထွက်ဖို့တို့ပြောင်းဖို့တို့ရွှေ့ဖို့တို့ဆိုရင်အထူးသတိထားသင့်တယ်။ အဆင်မပြေမှုအဲ့လိုမျိုးတွေကြုံတတ်တဲ့အတွက်အထူးသတိထားသင့်တယ်။အဲ့ဒီအချက်နှစ်ချက်တော့ရှိပါ။ကျန်တဲ့ဆွေမျိုးသားချင်းကိစ္စတွေ၊လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊ငွေကြေးနဲ့ပတ်သက်တာတွေ၊ကျန်းမာရေးတွေတော်တော်များများလေးကောင်းပါ။နောက်ပြည်နာရေးကိစ္စ၊သားမွေးကိစ္စတွေမှာဆိုရင်တော့နီးကာမ။နော်နီးသွားကာမ၊သားမွေးဖြေကတိကျမှပြဿနာလေးတွေပေါ်လာလို့အခက်အခဲလေးတွေပေါ်လာလို့အဲ့လိုမျ
ကျွန်တော်တို့ရဲ့ကံတမ်းမဲ့တို့ဓာတ်တွေဝါသနာပါတယ်ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးတွေဆိုရင်ခွန်စ၄စုံတို့နော်၄စာ၇စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါနောက်ညသောပြခြင်းကိုတော့အများကြီးကိုကျွန်တော်တို့စနေနေ့နဲ့ပတ်သက်တာပေါ့ပန်းဆိုရင်နှင်းစီပန်းတွေပါလေရပါတယ်နှင်းပန်းတွေပါလေရပါအစားအသောက်ဆိုရင်ဒံပေါက်လှူလို့ရတယ် နန်းလူလူနန်းပြစ်တွေပါလေလူလို့ရတယ်ထောပတ်သမင်းတွေပါလေလူလို့ရတယ်စနေနံနဲ့ပတ်သက်တဲ့အစာအသောက်တွေစနေနံနဲ့ပတ်သက်တဲ့ပန်းတွေကတ်လူပူဆိုပြီးတော့ဆူတောင်းမှာကိုယ့်ရဲ့မကောင်းတဲ့ကံတော်တာအညံ့ခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားစေမှာဖြစ်ပါလေနော်ဘုရားဆက်လက်ပြီးတော့မဲကြတာကတော့ဗုဒ္ဓဟူသာသမီးများဖြစ်ပါတယ်ဗုဒ္ဓဟူသာသမီးများအတွက်တဲတော်နမိတ်ဆက်လက်ပြီးတ
အဲ့တော့နံပါတ်1ကဘုရဝဒသမီးများရဲ့အလောက်ကိုင်းပေါ့နော်အလောက်ကိုင်းနံပါတ်1မိမှကြတော့ထုတ်စစ်ချောင်းနဲ့ထုတ်စစ်ချောင်းဆိုတာအင်္ဂလာမှာကောင်းတယ်ထုတ်စစ်ချောင်းဆိုတာဘာလဲထုတ်စစ်ချောင်းဆိုတာအောင်မြင်မှုတွေကိုယ့်စီကိုစိုက်ရောက်လာတဲ့တင်ကြတာနမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကကြတော့တကူကောင်းတာဘုရဝဒသမီးတွေအားတဲ့အလောက်ကိုင်းနံပါတ်1ဓာတ်တွေအခွင့်အရေးတွေအခွင့်အလမ
Aloga Makabu Bona, Rola Gugune, Yala that. Aloga Nide, Aloga Goshi, Laila that. Nanganana Badre Kiri, Kiri Dari, to the Omimu Yada. Now go and see why you lonely there. Go and see why you lonely there, to the Bona, Diga, go and see why you lonely there, to the Jaja, Omimu Yada there, saying a lapse about it. Aloga in a Badre, Boruda Media, Ebrama Kanzara Gone. Koga, a logo, Lysian Yare Bawam Hobu, a loga, Kogo, Lysian Yame, Chinimu, Cheddar. A Dijama, a Yeti Donga, the rain, Nasomono, a logon, Niagon, Ramulity, Jonda, a simple tatter. Now go and see why Longan is going there to do the Omnimu Yada de Tingala Chipar. Now Midazun and Badre Ganjama Madado, Ganjama Leve in a Ganjama Leve in a count of down left Chetavano. A dog wake one in a Midazu win in a Janet Sundria de. Midazu to a Guga, Pubin Doga Yoni, Pubin Doga, King with Abu Shire. Now Lumuye, Lumuye, better than me, Madaro, Chevwen and May Dra, Ebran Kama. Lumuye, Taika de Gene, Yanni Gene, Luce Lugin Yale, Pounding the Zaidi, a simple human. How do I generate a better daughter with my Chevwen, Chevwen, or my achieve? Hello, Riga, Wigan Gone, Wajin, a better, Candara Gone. Wajin, a better video, Gangon, a single up today, do it. Go and your lady, go and your man jetty, the good with the group, send your love with Shiva. Now, Jamai, Jamai in a badeno, yoga the jar, say the job shed that day. Yoga the jar, say the job shed that day, 2-3 times in a single ship. Taro, Jinai, Jinai in a badere, Gandara Majaro, a now jag lady, a keg lady, a jag lady, Jungui at the barre. Now, a chee in a badere, a no in a badere, and a megadro, pony gadro, imran kaunavo. Hello, General. Mesurima, a chain of bade, Candara Gamusile, Eno in a bade video, Candara Gamusi. Say that John Langizare, Mingla Gizare, Alulone, a Tamia video, Omnimek and the Amu Sivare. Eno there is no Alua Dangizare, a do the goa, say do go do, Wadana do net, Losama da de, Singala Chipa. Hello, the Gama General, Mesur, the name of that media, where? Not the name of it. Or Boda who that media, where? A jobe there, can gown it a yawn, Boru that mediator, a jobe can gown it a yawn at all. A say on it, a jay on it, come on it. Now Tito Rari Wadana Bari Mizuri, Liza, Chalzo, Chalza, Lizo, Sare, Nabadi, Shabito, Tuba, Yazo Jazin Guram Yadio, Boru Nane Padre Bandra, Yuela Bambono, Asada, you know, Lepetodo, Lepetiru, no, Ali Kalu, Budavido Sudama. Boru that me, Jonriare, Magone Gandara, and Yanka de Javido, Kaujo Luya Sana, Yashi Dazi Mapsipare, Pame Tamre, Tanila Chipare, Tanilava. Ranavariga, Dena Dazmi, a low guy, never they know, the Empire, Empire, Acre Capono, Acreza, Bayena Majare, Bayena Majara, Nyado Abino, Tero Gadima, Bayena Medi, Kondo Name Chipare, Kaunabo. Hello, DJ Ma, Tanela, Dalmide, Alodema, Tote against Sire, Yadu Dogain Sire, Lada Dogain Sire, Niagong, Yame, Kanjamamu, Shiva. Namanega, Tanela, Dalmide, Alo Gaine, Tawin Widiari, Lonzo, Nabda. Now, Bayin, Lo, Nianji Labaya, Bayin, Thro, Bayin, Kongelo, Dude, Mia Tamada, Bayin, Tawin Yare, Hogeta to let Dubaya, Digeta to let Dubaya Aramu, Tawin Yare, Name, Aramlo, there are Alodema, Tawin, Widiare, Lonzo Amyabia, that is Alodema, tote you, man, totem, a simple man. Alone a bade, Candara Kaune, Yadu Dorari, Lada Dorari, Niagon Yare, Chome, Time, Tawin Widiare, Lonzo Amyabia, that is Dread, same old Lumopia, that is Elum of your Chetter. Now, Tanela Dada Media, Tandiyama, Niyaraga, Goma Bayam, Abiyu, Niyaraga, Goma Bayam, Abiyu,
အင်္ဂိကလည်းကိုပါအလုတ်ကိစ္စလည်းကိုပါရဖုန်းချောင်းကိစ္စလည်းကိုပါရအဖက်ဖက်ကနေပြီးတော့ကိုပါနေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နံပါတ်၁နံပါတ်၂ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ဒီမှာကွယ်ပလန်နှလုံးနဲ့ချစ်ခင်တာပေါ့အဘေးယူများတဲ့နမိတ်ပါဒါကြောင့်ရဏသားသမီးတွေကမိသားစုနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအင်္ဂရမကန်တာတာကောင
window with object there, Manai went ahead and made at a lumuere or jump you with all singing at the top. The Bamas and Yamas and Dumia or Live Yor, Darwin you in, Darwin you in air. Say more, do more, Joanna. The lumuere low on Magana saying Galap Chetapa. Now let that a Ludeja, Goma, window with object. I'm waiting a better than a mate, waiting a better than a mate, Madaro, Yan a mate cha. Hello, Bazan Gita, the Gamia, the day, Bazan Gita, and the video, Yam Chiada. See why in a low gang, Gongi, the pepper. Goma, did I wait in a better than Gita, Pira, Gana, Yara, Yuda, Aladin, and Bade, and Yam was the other day, Joma. A young one, if I look at Ludis, a mile in a video, the Gamia, the pepper. Now, Jama, Jama in a Bade, no, Gavalo, who kind of in a mate draw, Imran Kone. Jama is also Yaya, and Yang Kai, Titi Mamma Mishu. Dinner in a Bade, no, a two gowner. Dinner in a Bade, a two gowner. Dinner the Bogida, Ramwa Bogidari, Almima Candia Mushiva. Chi in a Bade, Candia, Eno in a Bade, Candela Madero, Queen Dra, Payama and Mate. Payama di, Mommy, who kind of and a maid draw, Imran Kama. Hello, Chi in a Bade video, Sajan Abdoshin Ajin. Eno in a Bade video, Sajan Abdoshin Ajin. See the Yosa, two boy again. Go Chidelua, Peter, less on. Go Chidelua, Peter, go in Omega, Peter, less on. Alumuri, Jada de, Winter de Bono. But on dinner, that media, Candaradi, Everam, Magamula, Rock, Conan. Omni, see the Lord, Toda Gaines, see it. Tavi me, the Kudri Damaro, Alokiza, Dawin with Yare, Lonzwa, Nyabja de, Nabade, Nabanega. Lumuin, but the video, Tumia, Chop, Coma, Dokayo, the Palano. Now, can only the Yamaro, any young lady, a Wyone, Comare, any young lady, a Wyon lady, Weba, Sama. Now, Tidora, the Ganamedura, wasn't about a mystery, Tesa, Nasono, Naza, Tesono Sade, Nabadi, Shabido, Tuba, Nasa, Vajingurum, Nadio, Tanigrin, and Nepatede, Onyono, Oman, not Tanigrin and Nepatede. Bandi, and you know, only only, old money, Luba, Azada, the owner called Suedo, only they can say to Old Tamendo, Kalu, with our Sudama, go and Magone, Gandada, and Yangai, the Pivavido, Kanjo, Luya Sana, Yashi, Dwazi, Mapchepare. Ben Idea Gadaro, Chara, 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 Reda, Midi, Chipare, Chara, Reda, Mi, Chara, Reda, Midi, Bona, where Kanjama, Celebio, Punjabi, Mapchepare. Tilva Jalabreda's media, a low kind of better than a maid, the enemy guard, don't say down than a maid jar. Don't say down the maid ma. Ludiaga, Bacoma ma, don't say down. Timido, Kaywe, Nene, that kind of one maid chipper. Lil engine, Time engine, Manai went tired in. Conan mass at it down with Yare. Pacombo, Yashi Lajin, Name Magong, no? Alo Gaina Badeno, Name Magong, Alo Dre, Pimanda. Alo Ma, say more, Lumo, Alumuri, Jumbi added. Say never Davido, Pimanda, no? Say Piman, Lubiman, she added there, Alo Dre. Alo Ma, Nayo Donalza, Darwin, you go the other, Tanya and the other day, think Alamu Chetapa. To Holu de Lego, Loa, Dilu de Loa. Holo Lego, Kai. Ah, Alo de Male, Kaine. Ain't low de lego, kine. Midalu Bazinagida, you lego, cogo of your Darwinie kine. Jaro, a low twelve digit lady down. Pony dadde. Dajaro, Jarabre das me alone about the day, Kanjaman Mayma. Aloma, say more lumo of your mare. Aloga twelve digit lady for me. Alamubon. Narukua, Nago doka, a bo doka. Nago doma let doka seed, a bo doka let seed. Alamubon, Alamuri let, John dad. ແລະສ່ວນຍຸດຕາຈင်းແລະແຈມຜິດຕັດແດ່ດີກາລະຈາລາບເລດາມີດຽວແລະສະເນດາຈາລາບເລດາມີດຽວສ່ວນຍຸດຕາຈင်းແລະແຈມຜິດຕັດເອີ້ອະເດບຍາວ່າເລີຍເອົາເທມາອະເສມບ່ຢູ່ເອົາເທມາໄສ່ຍິດແດ່ໄສ່ດາຈາແດ່ໄສ່ມໍລູມໍແລະອ້າຍແປນລາວອ້າຍແປນລາວອ້າຍຫຼຸດແດ່ຄາຕັດປິ້ວອະໄລມາດີແດ່ອ້າຍຫຼຸດແດ່ຈອງ
အဲ့မှာတခါထပ်ပြီးတော့စကားများတယ်အလုပ်ထဲမှာလည်းစိတ်ပင်မန်းနဲ့အဲ့မှာလည်းဒေါသထွက်ရတယ်နောက်လူမှုရေးလူမှုရေးနဲ့ပတ်သက်တဲ့နိမိတ်မှာကျတော့တဖူးတယ်တဖူးဆိုတာအယူကပ်ပေါ့ဟာလူတွေနဲ့လည်းပေါင်းသင်းဆက်ဆံရေးအစဉ်မပြေဖြစ်တတ်တာပေါ့နော်လူမှုရေးမှာလည်းပဲကိုယ်ဘလောက်ပဲစေတနာကောင်းကောင်းကိုယ့်ဘဝကိုမကောင်းတာမျိုးတွေကြုံရတတ်တယ်အဲ့ဒါလေးတွေတော့သတိထားပေါ့နောက်စီးပွ
ဒီကလာမှာကျွန်တော်တို့လူမှုရေးနဲ့ပတ်သက်ရင်ငွေကြေးနဲ့ပတ်သက်ရင်ကန္တာတာအထူးကောင်းပါငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းငွေကြေးနဲ့ပတ်သက်ပြီးတော့အလိုရှိတဲ့တန်းတာတိုင်းပြည့်စုံခြင်းတွေဖြစ်တယ်အဲ့တော့ပတ်သက်ရရကြောင်စိတ်ညစ်နေတဲ့ဆိုရင်သတင်းကောင်းကြားရတယ်ပေးရခြင်းလည်းကွာပေးနိုင်တဲ့အနေအထားမျိုးတွေကြုံမယ်ဒါကြောင့်မလို့ဒီကလာမှာကျွန်တော်တို့ကြာလာပြီးသ
ပြောရှင်ရတယ်နောက်ကျမကြီးကျမကြီးကတော့ဖြားတာနာလေးတွေနည်းနည်းသတိထားပါနော်အဖြားနာလေးတွေခေကြီးဆိုင်ဖြားတတ်တယ်ပေါ့ဘာကြောင့်ဖြားတတ်တာလဲတဲ့ပင်မန်းလို့ပေါ့နော်ပင်မန်းလို့ဖြားတတ်တော့အေးမမန်းအစားမမန်အဲ့ဒါကြောင့်ဖြားတတ်တယ် နောက်ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စဒေနံကိစ္စသာမဝင်မှုရတယ်အဲကြာသာပတေးသာသမီးတွေရဲ့အခြေအနေအိမ်တော်ရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့အေဂရီတဲ့အေဂရီဆိုတာဘယမနမိတ်ဘယမဆိုတော့ကန္တရာကောင်းတာပေါ့စီးတဲ့ဥစ္စာရှည်ခြင်းကိုညွှန်ပြစီးတဲ့ဥစ္စာရှည်ခြင်းဘယ်သူကအခြေအနေနဲ့ပတ်သက်ရင်ကံလဲကောင်းတယ်လိုချင်တာလဲရတတ်တယ်ကိုညီထောက်ပံ့မှုတွေလဲရတတ်တယ်အိမ်တော်ရေးနဲ
two and Namega, Tidan Kangajin left, Chetas. Ramlo Rigalama, Kuni, Enamjibo, Sidin, Kesari, to do the Omimu Yadan. Hello, Chalavida Media, Rigal alone at the Tavana, a low kind of Padena, Nanele, Trita, Tenevana, Save More, Luma, Save Man, Lubiman, Chitade, Kodadami, Kozanimea, Kodadami, Kozanimea, Alogan Ebido. Moban when a video of Janare, Chadavre that video, a yan a video, Yenwao song candle, Jadana, see Chore, Jadana, see Shade, Ama Bebe, Manete Be, Jadana Shade, Midadu winine, Jomatapa. A little male bimane. Body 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 badine, aim Janare. A yado leve, a choma view. Choma view, no? Choma view, Cadro, Yenwao, song candle, canza da no? Rajaro, di galama, jalabre da midi, chunduare, jatanawa, no? Jatanawa. Hey, jalamaro, siwa e, muije, a chiri variado, canada, kaune, lujo, machepare. Rodigalama, jalabre da midi, jo bide, kangong bide, a yawne. Ara, a wayone, a neone, comare. Now, tido, a canamedura, guadanabare, maybe, ngaza, coneso, coneza, ngazo, sale, nabadio, shavido, tova. Yellow Jazzing Rom Jazio, Jalabrin and Nepate Pan, Melio Van, no? Melio Van. Narugua Asada of the Mivel or Pausido, Pavio Season, Aradibo, no? Lulugu Liribo. Now Jalabrin and Nepate Pan, Jalabrin and Nepate Asada of the Kalubuz of Yasudama, and Yankai did the job with your Kanjo Luyasana, Jazzi to the Mapsipar, no? ကဲကြာလာပရိသတ်သမီးတွေကျုံတွေးရတဲ့ကျွန်ုပ်ပြောတဲ့ကျုံတွေးနေရတဲ့ပြဿနာပေါ့နော်အဲ့လိုကျုံနေတဲ့လူဘယ်နှယောက်ပါလဲမကောမန့်မှာရေးကြည့်လိုက်ကျွန်တော်ပြောတယ်ကြာလာပရိသတ်သမီးတွေကျုံမဲ့ပြဿနာအလုပ်ထဲမှာလည်းပင်ပန်းမိပြန်လာတယ်အလုပ်ထဲမှာလည်းတာဝန်တွေဝတ္တရားတွေပင်ပန်းမိပြန်လာတယ်အိမ်ထဲရောက်တော့ရင်ဝအောင်စောင့်ကြံလို့ခံစားရတဲ့အဖြစ်ပြန်ပြောကျုံနေရတဲ့ကြာလာပရိ
ဒီနေ့ကျွန်တော်တို့ဒီငါသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်။ငါသားသမီးတွေအလောက်ကိုင်းနဲ့အလောက်ကိုင်းကတော့အောင်မြင်မှုပန်းကုန်းနမိတ်ဆိုတော့နမိတ်ကောင်းတာပေါ့နော်။အောင်မြင်မှုပန်းကုန်းနဲ့အင်္ဂလန်နမိတ်ကောင်းမှာအဲ့တော့ငါသားသမီးတွေကကြိုးစားမှုရဲ့အသေးအပွင့်ကိုပြန်လည်ပြီးတော့ခံစားရတတ်တယ်။ကိုကြိုးစားတာပေါ့နော်။ကိုစိုက်ပျိုးထားတဲ့အပင်ကကိုပြန်ပြီးတော့
အဲ့တော့အင်္ဂါသားသမီးတွေအောင်မြင်မယ်ဆိုရင်မထူးသန်းပါဘူးဘာလို့လဲဆိုတော့သူအတိတ်ကာလတုန်းကအလွန်အမင်းကြိုးစားထားခဲ့တဲ့စနစ်တကျကြိုးစားအထောက်ထားခဲ့တယ်ဒါကြောင့်မလို့အင်္ဂါသားသမီးတွေရဲ့အောင်မြင်ခြင်းကိုမျက်ဝါးတင်နေတွေ့မြင်ရမယ်အချိန်ကာလဖြစ်ပါတယ်ကိုနေ့နေ့လာလာကအနေနာခံခဲ့တဲ့အလုပ်တွေအနေနာခံခဲ့တဲ့အကြံအစည်တွေဒီကာလမှာပြန်ပြီးတော့အောင်မြင်မှုရတယ်ရာထူးတိုးတဲ
mah zai tui ya cung ada deh, mana? Di kalau tu di si ya ni ane, sali ya ni tuin bo. Nah, lagi lom ni deh, kau lom ni deh siwa ya lom ane tuin le awam ni. Pih bukan tapi jauh tuh cai ni nali deh cung ada. Nah, mida tu ni tu deh gua kiri we tua aja ni cung tu ada. Mida tu semua tu aja ni pada bijo kiri tua ada deh. Nampak tu mana lumu ye mana? Lumu ye ni pada deh nampai, ay nampai kat deh. Mosa ya tu kau na bo. Lumu ye dah kaya ni, yang kaya ni luce luke ni ada. Siwa ye lumu ye ni udah, jadi orang mati kaya tu. Nampu na bagar di pau mana? Tanya aku, kongo, nampang, neko ba. Ado siwa ye tu, muzi tu, ada di dalam mati kaya tu. Aneh ni, lezat kaya ada deh. Nampu muzi ni pada deh di mana? Kue deh, kemi kau deh. Lami o hau ni nampai tu, nene niye ni bo, nampu muzi o jam tu biro. Nene seni ada deh, muzi ni pada biro seni pemain ada. Adi jauh jauh mesuain, ngueling kian dale. Adi jauh jauh mesuain, neshwe, nyashwe, shwesaina kian dale. Bolivo apa kian mo? Ngueling apa deh video? Adi jauh bau Bolivo apa kian mo? Ni ada engkau dah milih ni apa? Ah, engkau dah milih lo, pasang kita laut hari engkau dah milih tu, no. Adi jauh bau Bolivo apa kian? Adi kita yaujan esemal, adi kita mayman esemal, adi kita dah milih esemal. Adik kita, kau kau ini jangan lama sih malu. Aduh, bolivo apa kau malu? Engah dah milih siapa? Tapi apa kita mau bawa? Ngujian apa dari kita mana? Pasang kita ngujian apa dari kita ada? Kau bego bau tulai, di bego bau tulai ni kau wah yau biru, caca le dua dapat. Aduh, tadi tawa, di sini mah lule, ni ne, cungya dapat le. Nah, cemai ni apa dari? No, dasan tu ni mingkar, no. Lemeng kan, lor, thonin eh, tau barai asimbi deh. Cuma ini pada video, kan dah lah, kau mesti bar. Kan dah ni ada yoga hari, bulan hari, tetap dajin, jauh ini cuma. Nada kuah, pinaya lah, sembilan tamyang tu lor, barai beri, sembilan tamyang tu lor, tenan hang tu, samiwe hang tu, jam cia ter. Nampak pikiran ni dulu ah, pikiran ada ikalah dulu ah, ajaom jemu ne, lesho la ya le, samiwe ho, jam cia ter. Lesyo lai dari tenai o gup jangan kata ya dar. Nau cie na inau ina pada dari kena dar, ada rosie ya dar, cie na setai dar. Ada di sini mah bahu dek kita lirik ni, tami ida jenye segamnya dar dek jam cie dar. Bahu dek kita lirik jam tu jauh lemian ya, segamnya ya dar dek jam cie dar. Ada di sini mah jauh ni dia luce ya, nale muka. Cie ya dua berbe, inau ya dua berbe, degar ke, aman ke luar daga nale muka. Kalau kerja tu, anak yang lain lu, ni bayar mana? Kau ini orang bego, kau anak yang lu, kau bayar mana? Bayar mana bau? No, bayar mana bayar bau? No, cecik kau anak lu le bayar mana? Kau kau anak lu le bayar mana? Ada yang lu anak lu le bayar mana? Bayar mana? Bayar anak ni dah le, di dalam ni bayar. Siapa dah? Siapa ni perlu dah? Nampak dia, anjing kau tanya, anak yang piye lu dah? Tahu anak ni apa? Nanya na, ayah nanya ni lau, cie ma, hello, ko keliri, no, di kalau ma, jono lo cie na pada video, atai kah lidi cie dade, naujak lidi cie dade, hello, belo lo mulai, oh, ayu saja nanya, kawai nyanyi ni lu dah buat halai, no, jauja ko nanya ni mula, nanya belo agreement lep cie matau, eh, ko ida ko nanya ni, nanya belo, no, pada, show belo ibu ya. Ache ini orang ini pada video, anjing kau ni lawi ni, pamau de, tadi bapa ibu jadu naliu, anjing kau ini ni, pamau de, achi jadu na, jadu ada pare, saya dah kapa, no, saya dah. Kalau di kalau mah, jenaruh, ingat no, ingat dah demi, ingat dah demi. Eh, no deh, show me lagi, mabe naik tu deh, ah.
Show me like a pain, I then no, Emily, show me the pain I'm laid. Ado, in other media, a cheer di, palm hold door, get a little a jump to be door, yin, cone in there, a jump, chip water bar there. A jar, g demo, in all your pop and alamo, lumi, pop and alamo. Which is your genie, senior alamo. I did leave it. Did they leave it? No? Bring your love in the dying, I'll pay on and say I know me. A motia, a conadime, tome, a serine conadine, serine conadine, a nyin yin, and a new chitter. Java Girona Same, a motia, a hobo Same, Ella. Bahama mo. I do the dia video of Dasa line, a yard, Alamo. Near Daza, Nadaza, and a nyin. Java Shirgon Dome, a java good round Dome, a little pamo, that is a nyin yin, eh? Hello, the Gamia, the Tabono, Taja. General, in other media, a cheer, you know, in a pathetic guitarimado, and then, eh? They can be your. ပုကောင်းပါတယ်เนาะဒါဒီကတော့မှာအကျိုးပေးတယ်ကံကောင်းတဲ့အရာတော့နင်းညောရောင်းတဲ့အဝါရောင်းတဲ့ကောင်းပါတယ်နောက်ထီတော့တာတွေကံသမေတို့တာတွေဝါသနာပါတယ်အင်္ဂါသာသမီးတွေဆိုရင်၃ဆ၅ဆုံးနဲ့၅ဆ၃ဆုံးနဲ့စတယ်နံပါတ်တွေကိုရှာပြီးတော့ထိုးပါညသောပြချင်းကိုရောညကြီးကိုအင်္ဂါနဲ့ပတ်သက်တဲ့ပန်းစပယ်ပန်းစောစိမ့်နောက်တစ်ခုကအစားအသောက်ဆိုရင်စမူစာစီထမင်းနောက်ဘာရှိသေးလဲဇီးတုပ်ဇီး
ကျွန်တော်ရရှိသွားစီမှာဖြစ်ပါတယ်မဲတမဲရပါတယ်စနေဖြစ်ပါတယ်တကယ်စနေသားသမီးတွေအဲ့တော့စနေသားသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျဲပွင့်နမိတ်တဲ့ကျဲပွင့်ဆိုတာအင်္ဂလာမှာကောင်းနေတဲ့ကျဲပွင့်အကယ်ဒမီရုပ်ထုလေးနဲ့တော့တူနေသေးတယ်တဲ့ဒါတော့အကယ်ဒမီရုပ်ထုမှာဆိုရင်လည်းပဲအဲ့လိုကျဲပွင့်လေးကိုအဲ့လိုမထားတဲ့နမိတ်ပေါ့အဲ့တော့ဗမာလိုဘာ
ne pate pi lo academy ya gain si de pinya yin ne pate da tin nan kain sa de sam web phi so chin ni a jwe twa taung da de a lou twa shao da de a lou twa sha da de a ra de a lo kaung ne a da mlo sa ne da thami de ya a lou ne pate e pa da ma kaung ne a ri ga lo myo lin che bo yi ywe che bo yi man che de chi chi ma ma tha pi yo chou sa a thau tin ne a chain kala phit par de ကိုယ်ပိုင်စည်းဝါးရေးလုံနေတဲ့လူတွေဆိုရင်လည်းပဲကျဲပွင့်ဆိုတာမျိုးမျိုးမြတ်မြတ်ရတတ်ငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းကိစ္စဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စမှာကြတော့မော်ဆရာဆိုတဲ့နာမည်ကြတယ်။မော်ဆရာဆိုတော့အင်မတန်ကောင်းတာပေါ့။မော်ဆရာကကြတယ်အင်မတန်ကောင်းတယ်။အဲ့တော့စည်းဝါးရေးမိသားစုတွေနဲ့ဆက်ဆံရေးကောင်းတာပေါ့။နောက်လူမှုရေးနဲ့ပတ်သက်တဲ့နာမည်အဲတမွန်းနဲ့တမွန်းဆိုတာခွေးတွေကင်းမီကောက်တွေနဲ့ပတ်သက်တဲ့နမိတ်ဆိုတော့မကောင်းလူမှုရေးလေးတွေညံ့ညံ့နည်းနည်းညံ့တော့အဲ့တော့ကိုယ်နဲ့ကိုယ်ပတ်ဝန်းကျင်ကကိုယ်ခြေချင်းရင်ကောင်းချင်းအိမ်နေနဲ့စကားများရတတ်တယ်ရမ်းဖြစ်ရတတ်ခေါင်းရင်ကတရားကိုယ်ကြီးကိုအကျယ်ကြီးဖွင့်ခြေချင်းရင်ကတရားကိုယ်ကြီးကိုအကျယ်ကြီးဖွင့်ကိုယ်ကဘဲထွက်ပြေလို့ပြေရမှမသိဖြစ်တာအဲ့လိုမျိုးလေးပေါ့နော်အဲကိုယ့်ကိုနေတိုင်းနဲ့ကိုယ်ခြေချင်းရင်ကောင်းချင်းအိမ်ပတ်ဝန်းကျင်နေရဲ့အတိုက်ခံလို့ချင်းအင်းချိန်အိန္ဒိယအတိုက်ခံလို့ချင်းကိုခံရတယ်။အဲဒါစနေသားသမီးတွေကဘာတတိထားရလဲ။ကိုထမင်းကိုစားပြီးတော့သူများအပြောဆိုလေးတွေသူတစ်ပါးရဲ့အတိုက်ခိုက်ကလေးတွေအနှောက်အယှက်ကလေးတွေဂျုံရတတ်တယ်။အဲဒါလေးတတိထားပါနော်။နောက်တစ်ခုကကျွန်တော်တို့ငွေချင်းနဲ့ပတ်သက်တာကတော့ငွေချင်းနဲ့ပတ်သက်တဲ့နမိတ်ကကျတော့ဘာနမိတ်လဲ။သူကဒင်္ဂါပြာ၈ခုရဲ့နမိတ်ပေါ့။အဲတော့ဒင်္ဂါပြာတွေကိုထွန်းထုတ်ပြီးတော့နာယံမှာချိတ်ဆွဲတဲ့သင်္ကေတနမိတ်ဖြစ်ပါဒီနမိတ်ကအင်မတန်မှကောင်းသောနမိတ်ပါအင်မတန်ကောင်းတယ်ကြိုးစားမှုရဲ့ရလက်ကိုယ့်ရဲ့ဇွဲလုံးလာဝရိယရဲ့ရလက်အောင်မြင်မှုရတတ်ပါအဲကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်တော့ခေါင်းမူတာဖြစ်တတ်တယ်နောက်တစ်ခုကအကျော်တွေပါလေအားနေတာမျိုးတွေဖြစ်တတ်တယ်အထုသတိတာပါတချို့ဆိုရင်လေတွေပါလေထိတာမျိုးတွေဖြစ်တတ်ပါတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စစောင်းမွေးဖြစ်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာမိမိစိုးရင်တလားမစိုးဘူးပေါ့နော်ကိုယ်စိုးရင်တလို့မစိုးကောင်းဖို့လားလာတွေအများကြီးရှိတယ်အဆင်ပြေတယ်ပညာရေးကောင်းတယ်သင်တန်းကောင်းတယ်အဓိကမအောင်မမဟုတ်အောင်တယ်မောင်းတာမဟုတ်အောင်တယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ကိုကကြောက်နေတာတော်တော်ကြီးကိုကြောက်နေတာစောင်းဝဲပြရမှာကြောက်နေတယ်သင်တန်းတရမှာကြောက်နေတယ်ကြောက်ရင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 ်နဲ့ကြောက်ရှုံးရင်းဖြစ်သွားတတ်တာပေါ့နော်နောက်အခြေအိမ်တော်ကြီးအခြေအိမ်တော်ကြီးကတော့အေးဆေးပါပဲအဆင်ပြေတယ်လူငယ်တွေကအေးဆေးပဲလင်မယားတွေအေးဆေးပဲဟာဆရာလည်းဘလို့ကြီးတော့အချင်းအိမ်တော်ရအေးဆေးလည်းပြောသေးတယ်လူငယ်တွေကအေးဆေးပဲဆိုတော့ဘာမအေးဆေးဘူးလဲဆိုတော့အဲမိဘတွေရောက်ကမှတွေကမအေးဆေးဘူး မ
မိဘတွေရောက်မှတွေကိုအကြောင်းပြုပြီးတော့တဲ့စနေသားသမီးတွေကတဲ့အခြေအနေတော်ကြီးမှာပြဿနာတက်တက်လူကြီးတွေမနေတတ်မထိုင်တတ်လို့စနေသားသမီးတွေရဲ့အခြေရေးလို့စနေသားသမီးတွေရဲ့အိမ်တော်ရေးလို့ထိခိုက်တတ်ပါလေတဲ့လင်မယားတွေကတော့သူနေတာအသင့်တင်တယ်အစင်ပြေတယ်ကောင်းတယ်တမီးသားတွေဆိုလည်းအစင်ပြေတယ်အဲမိဘကိစ္စတွေပါလာပြီဆိုရင်တော့အစင်မပြေဖြစ်တတ်တယ်အဲ့တော့ကျွန်တော်ရဲ့ မိတ်ဆွေစနေသားသမီးတွေထဲမှာမိဘအကြီးအကဲတို့ရောက်ကမအကြီးအကဲတို့အကြောင်းပြုတ်ပြီးတော့အခြေရေးတို့အိမ်တော်ရေးတို့အစင်မပြေတဲ့လူဘယ်နှစ်ယောက်ရှိလဲအဒီကာလာလေးတွေမှာအဲ့ဒါလေးတွေသတိထားရင်ရပြီအခြေအိမ်တော်ရေးကွဲကင်းလည်းမရှိဘူးအိမ်တော်ရေးကွဲကင်းလည်းမရှိဘူးလုံးဝမကွဲဘူးဗျာတာဝန်ယူတယ်ဗျာအာမခံတယ်ဗျာအိမ်တော်လုံးဝမကွဲဘူးချစ်သူနဲ့မပြတ်ဘူးအဲဒါမှမဟုတ်စိတ်ညစ်ရတ
အကြီးကဲတွေဆုံးသွားပြီအဲ့ဒီအကြီးကဲတွေကြောင်းနဲ့ကိုယ့်ရဲ့အစဉ်ပြေနေတဲ့ကံရည်ပြင်လေးပေါ့ဗျာအစဉ်ပြေနေတဲ့ကံရည်ပြင်လေးဟာလှိုင်းထားအဲ့လိုမျိုးဖြစ်တတ်တယ်အဲ့ဒါဒီကလာမှာအဲဘာလို့ရမလဲဆိုတော့သိတယ်မလားဘာလို့ရမလဲဆိုတော့သတင်းကြောလာပြင်းတဲ့ရောချိန်ပြီးတော့အသွားတာကြော်မိဘတွေပါတွားကြော်လာယောက်မတွေပါတွားကြော်လာနော်နည်းနည်းပါးပါးဘာညာရှီဆောင်ပေါ့ဗျာသိတယ်မလား မိပါရောက်မှာလားလေးနည်းနည်းပါးပါတွားပြီးတော့ကြော်လိုက်ပါကိုယ့်ဟာကိုယ်အစဉ်ပြေနေတာကြီးကိုယ့်ဟာကိုယ့်ပြေတယ်တော်တော်ပြေတယ်အဲအဲ့လိုအစဉ်ပြေပါလေအမိပါတွေအကြီးအကဲတွေရောက်မှာတွေကြောင့်နော်အဲအစဉ်မပြေဖြစ်တတ်တယ်အဲ့ဒါလေးတွေတော့နည်းနည်းလေးခရုစိုက်ပါသတိထားပါနော်အဲ့တော့ဝါချွတ်တဲ့အချိန်မီလူကြီးမိပါလေးတွေနည်းနည်းပါးပါ ကြော်လိုက်ရင်တော့ပို့ပြီးတော့ကောင်းပါတယ်နော်ကဲအဲ့တော့အခြေအနေနဲ့ပတ်သက်ရင်ဆိုးဆိုးရွားရွားအញ្ញန်းခိုက်ကြီးကြီးမားမားတော့မရှိပါဘူးစနေသားသမီးတွေရဲ့အကျိုးပေးတဲ့ကံကောင်းတွေရဲ့အယောင်အဖြူယောင်အနဲ့ယောင်ကောင်းတယ်အဖြူယောင်ကောင်းတယ်အနဲ့ယောင်ကောင်းတယ်နောက်ထီတို့ဓာတ်တွေကံသမဲတို့ဓာတ်တွေကိုဝါသနာပါတဲ့မိတ်ဆွေနှိမ့်စာ9ဆုံး9ဆုံး9ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့
Now, gang or no gang of any Luluyavare. Now, Asada, coffee, game bone, or koi, cowswe, or Kalubudavido Sudama, and Yankai de Bidavido, Kangu Luya Sana, Yashi Dwadi Mapchepare. Say I, Pona Bagaro, Tonya Go, Congo, Nadam, Nekova.